အားလုံးပဲမင်္ဂလာပါအခုတစ်ခါသင်ခန်းစာကတော့ multivariable calculus တွေကထုတ်နှုတ်ထားတဲ့သင်ခန်းစာလေးတွေဖြစ်ပါတယ်ဘာဖြစ်လို့ဒါကိုထည့်ပေးရလဲဆိုတော့ ML neural network ဒီမှာကျွန်တော်တို့ calculus ရဲ့ကဏ္ဍကိုလည်းအသုံးပြုမှာဖြစ်ပါတယ်အဲ့တော့ multivariable chain rule တွေဥပမာဖြစ် gradient တွက်တဲ့ကောင်မျိုးတွေ gradient descent တွက်တဲ့ကောင်မျိုးတွေမှာဆိုလို့ရှိရင်ကျွန်တော်တို့ကနောက်ကွယ်မှာရှိတဲ့ concept တွေကိုတည်ထားရင်ပို့ပြီးတော့အဆင်ပြေပါတယ်เนาะအဲ့တော့ကျွန်တော်တက်နိုင်တယ်များလည်းမများစီပဲねပြန်နှွေးပြီးတော့ short to the point ရအောင်ပြန်ပြီးတော့ရှင်းပြပေးပါမယ်ဟုတ်ပြီအရင်ဆုံးmultivariable calculus ထဲမှာ multivariable ကိုရှင်းအောင်အဲ့တော့ multivariable ဆိုတာဘာလဲအခု multivariable function တွေကိုကျွန်တော်တို့လေ့လာကြမယ်ကျွန်တော်တို့အရင်တော့တွက်ခဲ့တဲ့ပုံစံတွေမှာ f of a က a square ဖြစ်တယ်ဆိုဒါက single variable function ပဲပေါ့နော် single variable အခုကျွန်တော်တို့ပုံစံလေးမှာ multivariable ဖြစ်လာပါပြီ input နှစ်ခုနဲ့ h ရယ် y ရယ်ရှိမယ် output ကတော့တစ်ခုရှိမှာပေါ့နော် output a square plus y ဥပမာပေါ့နော်ဒါဒီsingle ဖြစ်ပြီးတော့ဒါဒီ multi ဖြစ်လာပါပြီနော် multivariable ဖြစ်လာပါပြီ multivariable ဆိုပေမဲ့သူက input က2 variable ရှိပြီးတော့ output က1 variable ပဲရှိပါတယ်เนาะဟုတ်ပြီနောက်တစ်ခါထည့်ရေးမယ် f of h y သူကကြတော့ vector လေးထွက်မယ်ဗျာ 3x 2y เนาะဒါဆိုရင်ဒါကဘာလဲဆိုတော့ input variable က2ခု output ကလည်း variable 2ခုပေါ့เนาะ1 2 2ခုရှိတယ်တနည်းအားဖြင့်ပြောမှဆိုရင် factor တစ်ခုပေါ့เนาะအဲ့တော့ကျွန်တော်တို့ဒီ multivariable ဆိုတဲ့ function တွေက input တစ်ခု2ခုမကရှိနိုင်တယ် output ကလည်းတစ်ခု2ခုမကရှိနိုင်ပါတယ်ဥပမာပြ function တစ်ခုရှိတယ်ဆိုပါစို့เนาะ function က f of t is equal to t cos t sin t ဆိုပါစို့ဒါဆိုရင်သူက input ကတစ်ခုပဲရှိပါတယ် output ကတော့factor ဖြစ်တဲ့သူမှာနှစ်ခုပါပါတယ်เนาะအဲ့ဒါဆိုကျွန်တော်တို့ဒီထဲကိုကျွန်တော်သူ့ကို graph ဆွဲကြည့်ရင်ဘယ်လိုရမလဲဆိုတော့သူ့ graph ဆွဲကြည့်မယ်ဆိုရင် input တစ်ခု output နှစ်ခုပဲမယ်ကျွန်တော်တို့ရလာတဲ့ output ကိုပဲ graph ဆွဲကြည့်မယ်ဆိုရင်ဒါမျိုးလေးရလာပါเนาะဟုတ်ပြီဒီမှာဆိုရင်d က1ဒီမှာဆိုရင်d 2စသဖြင့်ပေါ့เนาะဟုတ်ပြီဒါက vector value function ကိုကျွန်တော်တို့ graph ဆွဲကြည့်တာပါinput က1 dimensional ရှိပြီးတော့ output က2 dimensional ရှိမယ်ဆိုရင်သူ့ကို parametric graph နဲ့ပြလို့ရပါတယ်အဲ့ function တော့ parametric function လို့ခေါ်တာပေါ့အဲ့လိုပဲ input 2ခု output က3ခုရှိမယ်ဆိုရင်လည်းသူ့ကို parametric function လို့ပဲခေါ်ပါတယ်သူ့ကို parametric surface နဲ့ graph မှာရှိလို့ရပါတယ်ဥပမာဖြစ်ဘယ်လိုကောင်မျိုးလဲဆိုတော့ f of d s ကနော်ဒီမှာ3ခုရှိနေတဲ့ factor တစ်ခုပေါ့နော်ဒါကိုလည်း parametric function လို့ပဲခေါ်ပါတယ်ဟုတ်ပြီနောက်တစ်ခု input အရေအတွက်နဲ့ output အရေအတွက်နဲ့တူမယ်ဆိုရင်တော့ဒါကိုကျွန်တော်တို့က vector field အနေနဲ့ဖော်ပြနိုင်ပါလေเนาะ visualize လုပ်လို့ရတယ်မြင်လို့ရတာပေါ့ဟုတ်ပြီအဲ့တော့ဘယ်လိုဟာမျိုးလဲဆိုဥပမာဆိုရင် f of x y equal to ဒါမျိုးပေါ့နော် y cube minus 4y h cube minus 9x ဆိုရင်ဒါဆိုရင်ကြည့်လိုက် input ကနှစ်ခုရှိတယ် output ကလည်းနှစ်ခုရှိတယ်ပေါ့နော်အဲ့တော့ဒါကို visualize လုပ်ချင်လို့ရှိရင် vector field တွေနဲ့visualize လုပ်လို့ရပါเนาะ vector field ဆိုတာဒီမှာarrow တွေပါပြီးတော့သူ့ရဲ့เนาะmagnitude ကိုဖော်ပြတာတော့မဟုတ် direction ကိုဖော်ပြတဲ့မြားတွေပါတဲ့အကောင်ပေါ့เนาะဒါကိုနောက်သင်ခန်းစာကြီးကြာရင်တွေ့ရပါလိမ့်မယ်အဲ့တော့ visualize လုပ်တဲ့အချိန်မှာ graph နဲ့လုပ်တာရှိတယ်နောက်တော့ vector field တွေနောက်ခုနက parametric surface တွေเนาะအဲ့လိုလုပ်လို့ရပါတယ်အဲ့တော့ visualize လုပ်ဖို့နည်းဘယ်နှနည်းရှိလဲဆိုတာကိုကျွန်တော်တို့နောက်သင်ခန်းစာကြရင်ကြည့်အောင်ကျေးဇူးတင်ပါတယ်